Now, the Dene Tinsa Pinchin at Chong Yakaro, Sick Gonsi, Ninchan Ye Kusalene, Ninang Tong Puero, Mila Sunu Poema, Bajang Piakaya, the Lesurago, Tonta Pichamare. Picare, Junla de Yeneca, a champa si also ye, Ninchan Ye Kusalene, Miao Pine Ninang Tong Puapire, MNDA, TNLA, Eedo Ye Apoika, Shan Ashi, a 2 day Dali, Mila Ma, Twisong Ketchavai. Karanga, Twisong Sunuera, Pipe me, Didjinga, Twisong Yunda, Twisong Kajara Pipare, Longwago, Sunui Boy Yale, Maya Ketchababu. Junla de Yenegane, Toyeneti, Twisong Sunu Jabu, Sisin Tapi me, Sunu Mu Asimapira Rejong, Sunui Boyha, Nayeneta, Pison Toa Ketchabare, Sunui Boy Pi, Nauni Achamawe, Shamiao Ye, Muro Pide, Asho Mushi, Sikonsi Ye, Naya Quintas Kane, Yes Kandui, Sikonsi Ye, Tasso Tare, Toho Yago. MNDA ne pitu kakwa ye pidu ya dwi ka pu paung me da won yak tai khat khe ba sit kan si be ka le ne chang ni ko a tong pyu bi pyan le tai khat khe ba ne da a pyin suin nei pwe a pyin jun la 3 yet ne ma tain ni myo ma shi de MNDA ye tat skan ni ko tho sit sin tai khat la de lo MNDA ka so tha ba de suin nei pwe ka 2 yet ne ma pyi de 3 yet ne ma be chan lo ye tat skan ni ko tho sit sin la de Di suin nei pwe ka ba cho tat yak mo ma ma shi bu lo MNDA ka so tha ba de Soon a boy appi, now nay a jama be sick gons in it, Ninang Tong Puja, Taiboy Pian Pipuanida ha, Disun a boya, along with Pipu Suda, Piatanida Velu, Nangaye Lila Tong Tatu, Utan Sonanga Suda Bare, Yet down Machabene, Ninang Tong Puya Taiboy, Pian Tula Yarabo, Disun a boy, Nita Raka, Bale Suda, Genodo, Timian Varelo, Utan Sonanga Suda Bare. Boy, Masaga Maguga, the General TNA Liani Bido. Interview to Coop Yotarashi. Through Go Tiogani, Bido, Yangaro, Pamama Pio, Tabime, Ku, PRA, Pedebo, not Nasagane, Nia Sunu, PRA, Pede, Sude Hapu, Yore. Solo Genaga, through a baby, the Lu Chinchin Shibu, Miao. Not the Sunu way, Labu, Dweku, Mulema Shangalu, Nare, Sude, Bombu, Duya, Dajamulu. ဆွေနွေဝဲကလည်းဘာမှပြိပြီးတော့မဆွေနွေလိုက်ရပဲနဲ့ပြီးသွားတာပေါ့တယုတ်ရဲ့ဖီအားပေးမှုကြောင့်သာစစ်ကောင်စီကိုညင်အောင်တုံးဖွဲ့ကတွေးဆောင်ရတာဖြစ်ပြီးတော့ညင်အောင်တုံးဖွဲ့ရဲ့ရက်တိချက်ဟာလုံးဝပြောင်းလဲမှာမဟုတ်ဘူးလို့ဦးတန်းစုံနံကဆိုထားပါတယ်တယုတ်ကပါဝင်စစ်ဖက်လို့မလွဲမရှောင်တာဖြစ်လာတဲ့အစီအဝေးပါတကယ်တော့နှစ်ဖက်ကြားကအယုံကြည်မရှိဘူးဒါကြောင့်ဆွေနွေ
ြန်လွတ်ပေးရေးကိစ္စနဲ့မတရားအသိမှပယ်ဖျက်ပေးရေးကိစ္စတွေမုံတိုင်းပေးတင်ရခိုင်ပြည်သူတွေကိုအကူအညီအမြန်ဆုံးရရှိဖို့ဆွေးနွေးခဲ့ကြပါတယ်စစ်ကောင်စီဘက်ကတော့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးဘာတိဆုံးဒီမိုကရေစီနိုင်ငံရေးငင်းချမ်းရဲ့အကောင့်ထဲပေါ်ဖို့စတဲ့အချက်တွေကိုဆွေးနွေးခဲ့ကြပါတယ်။အေအေရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကတော့စစ်ကောင်စီရဲ့ဆွေးနွေးဖို့ပြောလာတဲ့ကိစ္စတွေကိုညီနောင်သုံးဖွဲ့ဘက်ကပြန်မဆွေးနွေးခဲ့ကြပါဘူးလို့ဆိုထားပါတယ်။ဆွေးနွေးပွဲကိုနှစ်ဖွဲ့ကြားအဆင်ပြေတဲ့အချိန်မှာပြန်ဆွေးနွေးမယ်လို့လည်းဂျွန်လ၂ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ထားပါသေးတယ်။ညီနောင်သုံးဖွဲ့ဘက်ကတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ယနေ့အချိန်ထိဘာတင်းတဆုံတရားမှထုတ်ပြန်ထားတာမတွေ့ရသေးပါဘူး။ဒီဆွေးနွေးပွဲဟာစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့ငင်းချမ်းရဲအဖွဲ့နဲ့ညင်အောင်မဟာမိတ်သုံးဖွဲ့အကြားပထမဆုံးတွေ့ဆုံတဲ့ဆွေးနွေးပွဲလည်းဖြစ်ခဲ့ပါတယ်။ညင်အောင်မဟာမိတ်သုံးဖွဲ့ဟာ PDF တွေကိုကုညီထောက်ပံ့ပေးတာတွေရှိတယ်လို့စစ်အာဏာရှင်အမြင့်ပြတ်တိုက်ခိုက်ဖို့အတွက်တော်လိုင်းရဲ့အဖွဲ့တွေနဲ့ပူပေါင်းသွားမယ်လို့ပြီးခဲ့တဲ့ဇန်နဝါရီလမှာလည်းထုတ်ပြန်ထားပါတယ်။နှစ်ဖွဲ့ကြားဆွေးနွေးပွဲပြတ်သွားတာကြောင့်စစ်ကောင်စီဘက်ကထိုးစစ်ဆင်မှုတွေပိုလှုပ်လာနိုင်ပြီးတော့တိုက်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့ဦးတန်းစိုးနိုင်ကသုံးသပ်ထားပါတယ်။စီအိုဆိုရဲ့စီရဲဆိုရဲမှုအခြေအနေရှိနေပါတယ်။တည့်ချက်ကမြောက်ပိုင်းညင်အောင်မဟာမိတ်သုံးဖွဲ့ကပြည်တွင်းတော်လိုင်းရင်အင်အားစုတွေနဲ့အတူစီအာနာရှင်လုံးဝအကြဆုံးတည်းအထိအတူတိုက်ပွဲဝင်သွားမှာဖြစ်ကြောင်းနှစ်သစ်တော်လာမှာထုတ်ပြန်ထားပါတယ်။နှစ်ချက် KIO နဲ့ PSAW တွဲဆောင်ဆွေးနွေးပွဲရလဒ်နဲ့သုံးချက်က PSAW TNW နဲ့မဟာမိတ်အချို့ညင်ညွတ်နေမှုတဲ့အစားအနာတွေကြောင့်စီးရဲအရမြေပြတ်နေတာမှာတိုက်ပွဲပုံမကျက်ပြတ်လာမှာဖြစ်ပါတယ်စီအိုဆိုရဲ့စစ်စခန်းတွေပိုကျဆုံးလာမှာဆုတ်ရဲနေတဲ့အတွက်ကြောင့်မိုင်းလာတွိတ်ဆုံဆွေးနွေးပွဲဖြစ်လာရတယ်လို့သုံးသပ်မိပါတယ်တရုတ်အနေနဲ့ဂျာဝန်လို့တာတွိတ်ဆုံဆွေးနွေးပွဲဖြစ်လာခဲ့ပါတယ်
မြန်မာပြည်ရဲ့မှာတရုတ်ရဲ့ပါဝင်ပတ်သက်မှုကအထင်သေးလို့တော့မရမြန်မာပြည်အတွင်းလှောက်ရှားနေတဲ့လက်နက်ကန်အင်အားစုတွေအနေနဲ့လည်းတရုတ်ရဲ့မြန်မာပြည်ပြည်တွင်းဖြစ်ရှင်းနိုင်ဖို့ချဉ်ကပ်နေမှုကိုပြစ်ပယ်ထားလို့လည်းမရနိုင်ပါဘူးဗရဝေနိုင်ငံရဲ့အရမျိုးသားအကျိုးစီးပွားဆက်ဆက်မှုနယ်မြေထိဆက်မှုနဲ့ပေကျင်းရဲ့အနောက်တိုင်းနိုင်ငံရဲ့ပိုကူးဆက်မှုတွေစိုးရိမ်ချက်တွေကြောင့်အင်အားစုတည့်ရဲ့တော်လှန်ရေးခရီးဟာ၃နှစ်ထက်ဝင်ရောက်လာခဲ့ပြီဖြစ်ပါတယ်။အင်ဖြူတော်ထက်ပေကျင်းကမြန်မာပြည်ရေးကိုပေါ်လေးထားပြီးတော့မြန်မာပြည်ရေးကျိုးပန်းဖြည့်ရှင်းနေတဲ့သူတွေကိုလည်းဘာစုတစိမ့်မှပေးအပ်လည်းမရှိပါဘူး။နေဆက်တင်ငိမ်အေးချမ်းမှုရအောင်တရုတ်နဲ့မနှဲစူးစားထိမ့်သိမ့်နေရတာကတော့အလုံးအသိဖြစ်ပါတယ်။ယခင်တုန်းကလည်းတရုတ်နဲ့ဆက်မှအခြေချပြီးတော့လှုပ်ရှားနေတဲ့တန်ရဲသားလက်နက်ကန်တော်လှန်ရေးတွေကလည်းနဲ့အဖွဲ့အစည်းများနဲ့တွေ့တိုင်းတရုတ်နဲ့ဆက်တင်းကျင်းရေးကိုအလေးထားဖို့တဖော်ဖော်ပြောနေချပါတယ်။နောက်တိုင်းနိုင်ငံရဲ့ယဉ်ကျေးမှုရိုင်းနေတဲ့မြန်မာပြည်သူတွေရဲ့သဘောထားကိုပြစ်ပယ်မထားသလိုစစ်အာဏာရှင်တပ်ဆိုးရှေစေဖို့လည်းပေကျင်းကဆက်လက်ပန်ပိုးပေးမဲ့ဟန်လည်းမတွေ့ရပါဘူး။တရုတ်နဲ့ဆက်အနေနဲ့လှုပ်ရှားနေတဲ့ EAO တွေရဲ့နိုင်ငံရဲ့မျှဝေချက်ကိုပေကျင်းကရက်တည်နိုင်အောင်တိစောက်ဖို့သဘောထားရှိတဲ့အရေးအံတွေလည်းတွေ့မြင်ရပါတယ်။နေဆက်အနေတိုက်ပွဲမဖြစ်ကြရင်အင်းရီအိုတို့ရဲ့အပြစ်ရဲ့ရဲလက်သွဲကြကြဂျာဝင်ပေးချင်တဲ့သဘောဘေကျင်းအစိုးရမှရှိနေပါတယ်။ဒါကြောင့်မို့မြောက်ပိုင်းမဟာမိတ်တုံးဖွဲ့ကိုပွိုက်ထုတ်ပြီးတော့လက်သက်စမ်းကြည့်တယ်လို့သုံးသပ်လို့ရပါတယ်။ဘေကျင်းအစိုးရမှတ်ယူတဲ့နေဆက်တည်ငြိမ်ရေးအေရီယာဆိုတာဝူဇဲတို့လောက်ကန်ကုံချန်းတို့ထက်ရှည်လျားပါတယ်။အေရီယာဘယ်ထိတည်ငြိမ်ဖို့လိုအပ်တယ်လဲဆိုတာဘေကျင်းကကြိုတင်တွက်ထားပုံရပါတယ်။ရှမ်းမြောက်နယ်ဆက်အစနောင်ချိုဂုတ်ထိပ်ကနေတိုင်းတာမယ်ဆိုရင်တော့ပြစ်ချက်ကင်းပါတယ်အထူးသဖြင့်ရှမ်းမြောက်တစ်ခုလုံးတနက်တန်တိတ်ပြီးရှမ်းမြောက်နယ်မြေအတွင်းမှာလှောက်ရှားနေတဲ့ EAO တွေရဲ့ရည်တည်ချက်ဖြည့်ဆည်းပေးဖို့ပဲဖြစ်ပါတယ်ဘေကျင်းဟာလေကြောင်းကနေစစ်မတက်တတ်ပါဘူးမြေပြင်လက်တွေ့ကျတဲ့ကြေကြောင်းနဲ့ကာယကံမြောက်တဲ့စစ်တိုက်မယ်လို့လည်းယူဆနိုင်ပါတယ်မြန်မာပြည်တွင်းစစ်ဆက်လက်ရှည်ကြခြင်းမရှိစေဖို့အတွက်မနှောအယတရုတ်မှာတစ်ခုခုကြံထားနေပုံရပါတယ်တကယ်လို့များတရုတ်ရဲ့ပန်ပိုးမှုအချို့နက်ဆက်လှုပ်ရှားနေတဲ့ EAO တွေရသွားလို့ရှိရင်ပြည်သူစစ်အလှည့်အပြောင်းဟာမြန်ဆန်နေမှာဖြစ်ပါတယ်။ဒါကြောင့်မို့တိုင်းရင်းသား EAO တွေရဲ့အင်အားဟာအရင်ကိုအရေးပါတဲ့နေရာမှာဖြစ်နေပါတယ်။ဘေကျင်းအနေနဲ့မြန်မာပြည်ဘက်အစိုးရဘက်တက်တက်တက်အောင်ပေါင်းမယ်။ဒါလည်းအလုံးသိပိတာဖြစ်ပါတယ်။သူ့ရဲ့ကိုကျိုးစီးပွားအတွက်မဟုတ်လို့သာဖြစ်ပါတယ်။ပြည်သူမြေပြန့်ဒေသကိုဖွံ့ဖြိုးတိုးတက်ဖို့မကူညီနိုင်ပေမဲ့နေဆက်ဒေသတည်ငြိမ်ဖွံ့ဖြိုးအာမခံချက်ပေးနိုင်အောင်ကြိုးပမ်းနေတယ်လို့လည်းတွေ့မြင်နိုင်ပါတယ်။ဘယ်လိုပဲဆိုစေကမို့လက်ရှိနှွေဦးတော်လိုင်းရဲကနေပေါက်ဖွာလာတဲ့လက်နက်ကင်တော်ရင်အားစုကဆက်ဆက်ပတ်သက်နေတာကိုတော့တရုတ်ကလစ်လျူရှုထားလို့မရနိုင်တော့ပါဘူး။မကူချင်းတော်လဲပတ်သက်ရပတ်သက်ကြောင်းနဲ့နိုင်ငံရဲ့အရွယ်တခုဘေကျင်းကသွန်ပုတ်အောင်မယ်လို့တုံးတက်နိုင်ပါတယ်။မိုင်းလာတွေ့ဆုံဆွေးနွေးပွဲ၃ရက်တိုင်တိုင်ကျင်းပဖို့စကားစကားစိတ်အားထက်သန်နေပေမဲ့ညင်အောင်မဟာမိတ်ရဲ့ပါဝင်ဆွေးနွေးလိုခြင်းသဘောထားကမရှိသလောက်ဖြစ်နေခဲ့ပါတယ်။တရုတ်ရဲ့လိုလားမှုကြောင့်သာဒီဆွေးနွေးပွဲဖြစ်မြောက်ခဲ့တာဖြစ်ပါတယ်။၃ဖွဲ့နဲ့အရင်မညှင့်နိုင်ရင်ခုနှစ်ဖွဲ့ဆက်လက်ဆူဆီးဖို့ဆိုတာကလမ်းကြောင်းကတစ်ဆုတ်နေပါပြီ။စစ်ကောင်စီရဲ့ပြည်တွင်းအခြေအနေပြင်ပဖိအားများနဲ့အာဏာရယူလိုမှုကိုအချိန်တိုင်းတာတစ်ခုထိတရုတ်ကဆက်လက်စောင့်ကြည့်နေမှာဖြစ်ပါတယ်။ရေရှည်တော့တရုတ်ကလည်းပြစ်ပယ်ထားပုံမပေါ်ပါဘူး။ဘေးအိမ်ကမတည်မငြိမ်ဖြစ်နေခြင်းကအိမ်ဒီနာချင်းအတွက်အနာအရှက်ဖြစ်မှန်းတရုတ်ကကောင်းကောင်းတည်ထားပါတယ်။ဘေကျင်းသဘောထားကို NUG ရော EAO တရောအခွင့်အရေးအရာအသုံးချနိုင်ဖို့အတွက်လိုအပ်နေမှာဖြစ်ပါတယ်။လက်ရှိမိုင်းလာဆွေးနွေးပွဲကထင်းတလောက်ခရီးမရောက်ခဲ့ပါဘူး။ဒါကြောင့်မို့စစ်ကောင်စီအနေနဲ့လည်းတူကြီးမှန်းထားတဲ့နိုင်ငံရေးအပြောင်းအလဲမဖြစ်ဘူးဆိုရင်စစ်ပွဲ area ကျပြမယ်တော့သူအုပ်စုစစ်ဆောင်ကန်းကိုမင်းအောင်လှိုင်ကိုတိုင်ဆွိတ်ခေါ်သွားမယ်ပုံပေါက်နေပါတယ်။ဒါကြောင့်မို့ပဲဆွေးနွေးပွဲတဝက်တစ်ပြက်နဲ့ MNDA ကိုကန်းတပ်ဖွဲ့ကိုနမူနာပြချက်ချင်းစော်ပလိုက်တာဖြစ်ပါတယ်။တောင်ဒေသအတွင်းကြားတိရတလောက်ကမြောက်ပိုင်းမှာအပြစ်မရက်သေးတဲ့တိုင်းရင်းသားလက်နက်ကင်တွေကိုအပြစ်ရရဲမှာပါဝင်နိုင်ဖို့အတွက်စစ်အာဏာရှင်အုပ်စုတွေရဲ့နေလန်ဟောင်းတွေနဲ့ခြေလန်းစနေပြီလို့သိမြင်နိုင်ပါတယ်။ဒါကြောင့်မို့ BSOF TNW ရဲ့အထွေထွေအတွင်းရမှုဘုံမှုချုပ်တာပုံကြောကစစ်အာဏာရှင်ပေးအပ်တဲ့ border site တွေကိုလက်မခံဖို့တိုက်တွန်းထားတာတွေ့ရပါတယ်။စစ်အာဏာရှင်ရဲ့ခြေလန်းသိက်ကိုတအားနိုင်ငံရေးအင်အားစုကကြိုတင်တတိထားမိခဲ့ပုံပေါ်ပါတယ်။ထင်မြင်ယူဆထားတဲ့အတိုင်းပဲစစ်ကောင်စီဟာသူ့ရဲ့ဘွဲ့ရလူပုဂ္ဂိုလ်နဲ့တန်ခါအချုပ်ကိုအတုံးချပြီးတော့စစ်အာဏာရှင်တည်တံ့မဲ့ငြိမ်းချမ်းရေးတွေဆွေးနွေးပွဲလမ်းကြောင်းတွေကိုခြေလှမ်းစတင်လာပါတော့တယ်။ PSRW တအားသက်လုံးဝပြည့်စည်ပြတ်တုံးသွားအောင်ဆောင်ရွက်နိုင်ခဲ့တာကလည်းဒီနီလန်းတွေပါဝင်တဲ့တန်ခါအချို့နဲ့လူတချို့မှတာဝန်အပြည့်ရှိနေပါတယ်။
လက်ရှိမှာတအားတော်လိုင်းရေးလမ်းကြောင်းကမှန်ကန်ပြီးတော့လူထုတွေနဲ့တတတာရှိနေတယ်လို့သိရပါတယ်။တအားတော်လိုင်းရေးရဲ့အဓိကပန်းတိုင်မရောက်မချစ်လူထုတွေနဲ့အတူဆက်လက်တိုက်ပွဲဝင်နေအောင်မှာဖြစ်ပါတယ်။တအားဒေသအတွင်းကနေထိုင်တဲ့လူထုဘဝနိုင်ငံရေးအာမခံချက်တစ်စုံတစ်ခုမရမချင်းအန်တမတော်ရဲ့တနပ်ပြန်ဝဟာမိဟုံဆက်လက်တောက်ပနေရအောင်မယ်လို့သုံးသပ်မိပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကြိုက်နေတတ်တဲ့ဆိုရင်တော့ like နဲ့ comment share တွေလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းဆိုချင်ပါတယ်။